မင်္ဂလာပါရှင်ဩဂတ်စ်လ29ရက်နေ့ညနေပိုင်းမှာရရှိထားတဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ကျွန်မရွှင်ရည်ဒီပါရှင်ဒီကနေ့ညနေပိုင်းမှာရရှိထားတဲ့ဒိုရုတိမ်ပုံကြည့်ရခါမှာတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာတိမ်အထင်အတန်ရနေတိမ်ထူရနေပြီးတော့ကြံမင်္ဂလားပင်လယ်အော်မှာတိမ်အထင်အတန်ဖြစ်ထွန်းနေအောင်တွေ့ရပါတယ်မြန်မာနိုင်ငံပေါ်မှာလည်းတောင်ပိုင်းဒေသတွေမှာတိမ်အထင်အတန်ရနေတိမ်ထူရနေပြီးတော့ကြံဒေသတွေမှာတော့တိမ်အထင်အတန်ဖြစ်ထွန်းနေအောင်တွေ့ရပါတယ်ရှင်ဒီတိုက်ခိုက်နိုင်မှုခံမှန်းချက်တွေကတော့ခိုင်ကန်ရုံးရမ်းမှာတနာယူ8မိုင်ရနေ12မိုင်မြို့ဟာကျမော်ကန်ရုံးရမ်းမှာတနာယူ15မိုင်ရနေ18မိုင်မွန်နဲ့တနင်္လာကန်ရုံးရမ်းတချောင်းမှာတနာယူ18မိုင်ရနေ20လုံးတိုက်ခိုက်နေပါတယ်မြန်မာနိုင်ငံတောင်ပိုင်းဒေသတွေရဲ့မနက်ဖြန်အတွက်ခံမှန်းချက်တွေကတော့စစ်တွေမကွေပသိမ်ပဲခူးရန်ကုန်မော်လမြိုင်ဖအံနဲ့ဒဝဲစတဲ့တောင်ပိုင်းဒေသအားလုံးဒီဘက်မှာမိုးရွာဖို့အလားအလာရှိနေပါတယ်မကွေးမှာနေရာကျကျကျန်ဒေသတွေမှာနေရာစစ်စစ်ကနေနေရာအနှံပြားမိုးရွာသွန်းနိုင်ပါရှင်ဆလပ်ပြီးတော့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေရဲ့မနက်ဖြန်အတွက်ခံမှန်းချက်တွေကတော့ဟာခါမုံရွာမြကြီးနာမန္တလေးလာရှိုးတောင်ကြီးဟဲဟိုကျိုင်းတုံလွိုက်ကောစတဲ့မြောက်ပိုင်းဒေသအားလုံးဒီဘက်မှာလည်းမိုးရွာဖို့အလားအလာရှိနေပါတယ်။မြကြီးနာမုံရွာနဲ့လွိုက်ကောမြို့တွေမှာနေရာကွက်ကြားကျန်ဒေသတွေမှာနေရာစစ်စစ်ကနေနေရာအနှံပြားမိုးရွာသွန်းနိုင်ပါတယ်။မိုးအချိန်ခံမှန်းချက်တွေနည်းနည်းကတော့တနင်္လာရီတိုင်းမှာ80မီလီမီတာလောက်ရွာသွန်းနိုင်ပြီးတော့အကြံဒေသတွေမှာ20မီလီမီတာကနေ60မီလီမီတာလောက်ရွာသွန်းနိုင်ပါတယ်ရှင်။နေပူချိန်ခမန်းချက်တွေနည်းနည်းကတော့ချင်းပြည်နယ်ရှမ်းပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်တနင်္လာရီတိုင်းမှာ24ဒီဂရီစင်တီဂရိတ်ကနေ29ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပြီးတော့အကြံဒေသတွေမှာ30ဒီဂရီစင်တီဂရိတ်ကနေ36ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ထိမြင့်တက်နိုင်ပါတယ်ရှင်။မြန်မာပင်လယ်ပြင်ခံမှန်းချက်တွေနေနေရတော့မွန်နဲ့တနင်္လာရီကမ်းရံတချောင်းနဲ့ကမ်းလွန်ပင်လယ်ပြင်မှာလှိုင်းသင်တဲ့ရနေလှိုင်းကြီးနိုင်ပြီးတော့လှိုင်းမြင့်ရတော့9ပြည်အနေနဲ့ရှစ်ပြည်လောက်မြင့်တက်နိုင်ပါတယ်။ကြံမြန်မာကမ်းရံနဲ့ကမ်းလွန်ပင်လယ်ပြင်မှာလှိုင်းသင်တဲ့ရှိနိုင်ပါတယ်။မန္တလေးမြို့နဲ့အနီးတစ်ဝိုင်း9ရက်စာခံမှန်းချက်တွေကတော့လာမယ့်9ရက်လုံးမန္တလေးမှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်။အမြင့်ဆုံးပူချိန်ကတော့34ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်။ရန်ကုန်မြို့နယ်ညီတွိုက်ခမန်းချက်ကလည်းလာမယ့်9ရက်လုံးရန်ကုန်မှာမိုးရွာဖို့အလားအလာရှိနိုင်ပြီးတော့အမြင့်ဆုံးပူချိန်ကတော့37ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ထိမြင့်တက်နိုင်ပါတယ်ရှင်။နေပြောနယ်ညီတွိုက်ခမန်းချက်ကတော့လာမယ့်9ရက်လုံးမှာနေပြောမှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်။အမြင့်ဆုံးပူချိန်ကတော့33ဒီဂရီစင်တီဂရိတ်လောက်ရှိနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။ဆက်လက်ပြီးတော့အာရှဒေသတွေမှာရှိတဲ့မြို့ကြီးတွေရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျေးဇူးများတင်ပါတယ်ရှင်။